မင်္ဂလာပါဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်စန်းစုကြည်တို့ကဒီကနေ့မနက်ဖြန်မှာတရားတွေ့ဆုံပါတယ်ဒီလိုတွေ့ဆုံရမှာဘင်္ဂလားဒေ့ရှ်နိုင်ငံမှာရောက်ရှိနေတဲ့ဘင်္ဂါလီတွေပြန်လာရေးနဲ့ပတ်သက်လို့အကူအညီပေးမယ့်အစီအစဉ်ကိုဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေဘက်ကထည့်သွင်းဆွေးနွေးခဲ့တယ်လို့ဘင်္ဂါလီရေးနဲ့ပတ်သက်လို့နှစ်ဦးအမြင်ချက်ဖလှယ်ခဲ့ကြတယ်လို့ NHK သတင်းတရားကဆိုပါတယ်ဂျပန်ဘီယင်နန်တပ်ပွဲကိုတက်ရောက်လာတဲ့ကမ္ဘာနိုင်ငံကခေါင်းဆောင်တွေဖြစ်တဲ့ဒေါန်ဆန်းစုကြည်၊နီဘောတမရ၊မော်ဒိုက်တမရအပါအဝင်အနည်းဆုံး10နိုင်ငံကခေါင်းဆောင်တွေနဲ့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေတို့ကဒီကနေ့မနက်ပိုင်းမှာတရားတွေ့ဆုံခဲ့တာပါ။မနက်ဖြန်မှာကျင်းပမယ့်ဂျပန်ဘီယင်နာရိုဟီတိုရဲ့နန်တပ်ပွဲကိုကမ္ဘာနိုင်ငံကခေါင်းဆောင်တွေအပါအဝင်တခြားအဖွဲ့အစည်းတွေလည်းတက်ရောက်မှာဖြစ်ပါတယ်။